နားဆင်ကြည့်ရှုသူပရိသတ်အားလုံးမင်္ဂလာပါ။ဒီနေ့မှာတော့ချင်းမြနိုင်မြို့နယ်မီးလောင်မှုနေအိမ်၁၈လုံးမီးလောင်ဆုံးရှုံးတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရှောင်းတိုင်းဒေသကြီးချင်းမြနိုင်မြို့နယ်တဖက်ကန်ကဆန်းဆန်းကြီးရွာမှာဒီနေ့ဇန်နဝါရီလ31ရက်နေ့ပိုင်းကမီးလောင်မှုဖြစ်ပွားခဲ့ပြီးတော့နေအိမ်၁၈လုံးမီးလောင်ဆုံးရှုံးခဲ့တယ်လို့ရွှေရောင်အနာဂတ်ပရဟိတအသင်းထံကသိရပါဗျ။ဒီဖြစ်စဉ်ကတော့ဒီကနေ့မနက်6:18မိနစ်ဝန်းကျင်မှာစတင်ဖြစ်ပွားခဲ့တာဖြစ်ပြီးထမင်းအတည်ထားရာကနေတက်ဆင်မီးစတင်နှောင်ကျွမ်းခဲ့တာဖြစ်တယ်လို့သိရပါတယ်။ကျွန်တော်တို့သိရတာကတော့အဲဒီကအမတယောက်ကသူ့ရဲ့အိမ်မှာထမင်းအိုးတည်ခဲ့ပြီးတော့ဈေးသွားနေတာတဲ့။အဲဒီလိုထမင်းအိုးတည်ထားရာကနေအပူလွန်ခဲ့ပြီးတော့ဝါယာရှော့ဖြစ်ပြီးမီးလောင်တာလို့ရွှေရောင်အနာကတ်ဗရာဟိတအသင်းတာဝန်ခံကဆိုပါတယ်။မီးလောင်မှုဖြစ်ပွားတဲ့နေရာကိုဆက်ဆန်းနေပြီးမီးသတ်စကန်ကမီးသတ်ယာဉ်တွေလာရောက်မီးငြိမ်တက်ခဲ့တာမှာမနက်6နာရီခွဲအချိန်မှာမီးထိန်းနိုင်ခဲ့ပြီးတော့6နာရီ33မိနစ်ဝန်းကျင်မှာမီးငြိမ်နိုင်ခဲ့ကပျက်စီးဆုံးရှုံးမှုတန်ဖိုးကိုတော့မသိရှိရသေးဘူးလို့သိရပါတယ်။မီးလောင်ကနာကမနက်6နာရီကြာကြာမှာစပြီးလောင်တာရေခဲပြတဲ့အချိန်မီးညွန့်ကျတဲ့အချိန်ကတော့မနက်6နာရီခွဲလောက်မှာစပြတယ်။မနက်9နာရီနီးပါးလောက်မှာတော့မီးကျွန်းမီးကျန်တွေအကုန်ရှင်းနိုင်ခဲ့တယ်။အခုလိုမီးလောင်ကျွမ်းမှုတွေနဲ့ပတ်သက်ပြီးတော့အကြံပြုချင်တာကတော့ပူပြင်းချောက်သွေ့တဲ့နေရာတွေကိုလည်းရောက်တော့မှာဆိုတော့မီးကိုအထူးယူဆိုင်ကြပါလို့ပြောချင်တယ်။ကျွန်တော်တို့တာဝန်ရှိသူတွေအနေနဲ့လည်းလက်ရှိမှာအိမ်တိုင်းအိမ်တိုင်းကိုမီးလိုက်စစ်ဆေးတာမျိုးတွေလုပ်နေတယ်လို့သူကဆိုပါတယ်။မြန်မာနိုင်ငံအတွင်းမှာမီးလောင်မီးလတ်မှုတွေမဖြစ်ပွားမပေါ်ပေါက်စေဖို့အတွက်မီးသတ်ဦးစီးဌာနအနေနဲ့လက်ရှိမှာမီးဝေးလုံခြုံရေးဆိုင်ရာလုပ်ငန်းတွေကိုတနိုင်ငံလုံးအတိုင်းအတာနဲ့အရှိန်အဟုန်မပြတ်အကောင်အထည်ဖော်ဆောင်ရွက်လျက်ရှိတယ်လို့သိရပါတယ်။2014ခုနှစ်ကနေ2023ခုနှစ်အထိ6နှစ်တာကာလအတွင်းမှာမြန်မာနိုင်ငံတော်ဝန်မှနှစ်စဉ်ပြည်မြမီးလောင်မှုအကျဉ်းကြီး1800ကျော်ကဖြစ်ပွားခဲ့ပြီးတော့မီးလောင်ဆုံးရှုံးမှုခန့်မှန်းတန်ဖိုးကြက်တန်းပေါင်း 18,000 ကျော်ဝန်းကျင်ရှိခဲ့တယ်လို့မြန်မာနိုင်ငံမီးသတ်အဖွဲ့ထံကနေသိရပါဗျ။ဆက်လက်ပြီးတော့တနုပြူရန်ကုန်ကားလမ်းမှာရင်တိုက်မှုဖြစ်ပွားပြီးတော့တအုပ်ပွဲလုံးကတအုပ်ထံရရှိတဲ့အကြောင်းကိုဖော်ပြပေးပါမယ်။ရရီတိုင်းတနုပြူမြို့မှာရှိတဲ့တနုပြူရန်ကုန်ကားလမ်းပေါ်မှာဇန်နဝါရီလ29ရက်ကကားနက်စီမျက်နှာချင်းဆိုင်တိုက်မိပြီးတော့အမျိုးသားတစ်ယောက်ကွယ်လွန်ခဲ့ပြီးတစ်ယောက်ထိခိုက်ဒဏ်ရာရရှိသွားပါတယ်။မိုင်နိုင်မှတ်14နှစ်ပါလုံးနဲ့14မိုင်3ပါလုံးကြားမှာမင်းကမနက်ပိုင်းကနစ်ဆန်မျိုးစာကုန်တင်ရင်နဲ့စီပေါစာရင်တို့မျက်နှာချင်းဆိုင်တိုက်မိခဲ့တာဖြစ်ပြီးအသက်30ကျော်အရွယ်စီပေါစာရင်မောင်းကတော့အခင်းဖြစ်တဲ့နေရာမှာတည်းကွယ်လွန်ခဲ့ပြီးတော့ရင်လောင်းနိုင်ဟာထိခိုက်ဒဏ်ရာရရှိခဲ့တယ်လို့သိရပါတယ်။ကိုကြီးကယ်ဆယ်ရေးအသင်းဝင်တွေကတော့လုံဆောင်ပေးသူတယောက်မှာမင်းကဖြစ်တာပေါ့တနုပြူမျိုးရဲ့တောင်ဘက်လေးမိုင်ခန့်အကွာညောင်ချောင်းရွာနေမှာဖြစ်တာပါ။ကိုတင်ကားမှာဆန်အိတ်တွေတည်ထားတဲ့ကားဖြစ်တဲ့မင်းချင်းဆိုင်လာတဲ့စီပေါစာကားနဲ့တိုက်မိတာမနဲ့ပိုင်းရာတီဦးတို့ကအုံမှန်းမှန်းဆိုတော့မြေခွေးမရှင်းပဲဖြစ်သွားတာထင်တယ်။ဆုံးသွားတဲ့ရင်မောင်းကကားအောက်မှာညံ့နေလို့မိသက်တက်ဖွဲ့တွေအကူအညီနဲ့ထုတ်ခဲ့ရတယ်။ကိုတင်ရင်ဘက်ကရင်မောင်းကတော့ပုံပဲ့ထံရလောက်ပဲရတယ်လို့ဆိုပါတယ်။ရှင်တိုင်းမှုဖြစ်စဉ်ကိုတနုပြူမျိုးမိသက်စကန်ကတန်တေမိသက်တက်ဖို့အနေကသက်ဆိုင်ရာအဖွဲ့ရင်းနဲ့ပူးပေါင်းပြီးတော့ကယ်ဆယ်ရေးဆောင်ရွက်ပေးခဲ့ပြီးထိခိုက်ဒဏ်ရာရရှိတဲ့သူတွေကိုပုံမှန်လူမှုကူညီအသင်းရင်နဲ့တနုပြူမျိုးနယ်ပြည်သူ့စေယုံကိုပို့ဆောင်ခဲ့ပါတယ်။တနုပြူရန်ကုန်ကားလမ်းပေါ်မှာပြီးခဲ့တဲ့ဒီဇင်ဘာလကလည်းကုန်တရင်တစည်းအရှိန်မထိန်းနိုင်ပဲနဲ့လမ်းဘက်မှာရှိတဲ့တစ်ပင်ကိုဝင်တိုက်ပြီးတော့ရှင်မောင်းတယောက်ွယ်လွန်ခဲ့ပါတယ်။ဆက်လက်ပြီးတော့လဲစိတ်ချမ်းမာရေးချွတ်ရင်းနေသူမူဆယ်ကအမျိုးသမီးက9နှစ်သမီးအရင်ကိုဓာတ်နဲ့ခုတ်တက်လိုက်တဲ့အကြောင်းကိုဖော်ပြပေးပါမယ်။ရှမ်းပြည်နယ်မြောက်ပိုင်းမူဆယ်မြို့ခိုးဝိုင်းရပ်ကွက်မှာနေထိုင်တဲ့စိတ်ချမ်းမာရေးချွတ်ရင်းသူမိခင်အမျိုးသမီးတအူက9နှစ်အရွယ်သမီးအရင်ကိုဓာတ်နဲ့ခုတ်တက်ခဲ့တယ်လို့ကိုကြီးပေးသူအမျိုးသမီးတအူကဆိုပါတယ်။ဖြစ်စဉ်ကတော့မနေ့ကဇန်နဝါရီလ30ရက်နေ့ပိုင်းမှာဖြစ်ပွားခဲ့ပြီးတော့သားမိနှစ်ဦးကတော့ခိုးဝိုင်းရပ်ကွက်ကတိုက်ခန်းပတ်ပြောင်းလာတာ3ရက်ပဲရှိသေးတယ်လို့ဆိုပါတယ်။ကိုကြီးပဲနဲ့သူအမျိုးသမီးတအူကတော့သားမိနှစ်ယောက်ကပြောင်းလာတာ3ရက်ပဲရှိသေးတယ်တဲ့။ဘယ်အိတ်နေပြောတာတော့အပြင်ကနေမဝယ်ပြီးပြန်လာတာ။အိမ်ရဲကိုရောက်တော့တကားကိုပိတ်ပြီးကလေးအော်တန်းကြတယ်။သူတကားပိတ်တာတော့ကလေးရဲ့အသက်ကိုမကယ်နိုင်ဘူးတဲ့။သူတို့ကအဲ့ဒီတိုက်ခန်းမှာငှားလာလားလို့ဆိုပါတယ်။သူတို့ကအဲ့ဒီတိုက်ခန်းလာငှားတာလို့ဆိုပါတယ်။ဘေးပတ်ဝန်းကျင်ရဲ့ပြောပြချက်အရတော့ဒီအတျုပ်အမျိုးသမီးကတော့စိတ်ချမ်းမာရင်ချွန်ရနေတာကြောင့်မိဖို့ကြတော့ဓာအပြအပါဝင်
ခေါ်ထပ်တဲ့ဓာတ်တစ်ချောင်းနဲ့ခုတ်သက်သွားတာတို့အထက်ပါအမျိုးသမီးကဆိုပါတယ်ပေပတ်ဝင်ချင်းပြောပုံရတော့သူကစိတ်မနှံ့လာတဲ့ကျမကြည့်ရတဲ့လို့ဆိုရင်တော့သူ့ရဲ့စိတ်ကပုံမှန်ပါပဲကြည့်ရတာသူ့ပုံစံကစေတုံးထားတာလားမသိဘူးသူ့ရဲ့မျက်လုံးကအိတ်ချင်တယ်လို့မေးနေတာအိတ်ငှိုက်တယ်လို့ဖြစ်တာဘေးကလူတွေလည်းပဲသူစေတုံးနေတာဂရုမစိုင်းမိဘူးနဲ့ထင်တယ်အခုဘေးအိမ်တွေကသူ့ကိုကြောက်နေကြတယ်လို့ဆိုပါတယ်အသက်ခံရတဲ့ကလေးလေးကတော့အသက်9နှစ်ဝန်းကျင်အရွယ်ဖြစ်ပြီးတော့ဓာတ်နဲ့ထိုးသက်ခံရတဲ့ဓာတ်နဲ့ထိုးသက်လိုက်တဲ့မိခင်ကတော့အသက်34နှစ်ရှိပြီးသူမကိုတော့ရက်ွက်တောင်းဝင်ရှိသူတွေကထိမ့်သိမ့်ထားတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့ဇန်နဝါရီလ19ရက်ကလည်းကြောင်မဲမျိုးကောင်းအဲရွာမှာဇနီးဖြစ်သူကယောက်ျားဖြစ်တဲ့သူကိုဓာတ်နဲ့ထိုးသက်ပြီးတော့အလောင်းကိုအင်တာချင်းနဲ့ပစ်ချခဲ့တဲ့ဖြစ်စဉ်ဖြစ်ပေါ်ခဲ့ပါတယ်။ဆက်လက်ပြီးတော့တနေ့အတွင်းမှာဆေးအုပ်ချုပ်ရေးနဲ့တသက်တကြုံကြားခံရသူ200ကျော်ရှိတဲ့အကြောင်းကိုဖော်ပြပေးပါမယ်။စကိုင်းတိုင်းမုံရအခြေဆိုင်အနောက်မြောက်တိုင်းစစ်ဌာနချုပ်နမကထိန်ချုပ်နယ်မြေတွေဖြစ်တဲ့စကိုင်းတိုင်းမကွေးတိုင်းချင်းပြည်နယ်အတွင်းစေအုပ်ချုပ်ရေးမှရှင်လုံးကြီးညာထားတဲ့မြို့နယ်တွေမှာထောင်တသက်လွတ်ရမရှိအပါအဝင်တသက်တကြုံပြစ်ဒဏ်ခံရသူ200ကျော်ရှိတဲ့ကြောင်းဒေသခံတွေနဲ့တရားရေးအသိုင်းအဝိုင်းထံကသိရပါဗါတယ်2023ခုနှစ်အတွင်းအဆိုပါမြို့နယ်တွေမှာစစ်ကောင်ရုံနဲ့တရားစီရင်အမိန့်ချခဲ့ခံရသူ333ဦးရှိခဲ့ပြီးတော့အနည်းဆုံးပြစ်ဒဏ်ကတော့အလုံးနဲ့ထောင်တန်း၄နှစ်ကနေ10နှစ်ထိလူဦးရေ100ကျော်ထောင်တသက်လွတ်ရမရှိအပါအဝင်တသက်တကြုံပြစ်ဒဏ်ချမှတ်ရသူ200ကျော်နဲ့တေးရန်ချမှတ်ခံရသူ4ဦးပါဝင်ကြောင်းသိရပါတယ်။အဲ့တော့မြို့နယ်စစ်ကောင်ရုံးကတော့ကိုအောင်ကျော်မိုးလို့ခေါ်တဲ့ကလာလာကိုစော်မျိုးထွန်လို့ခေါ်တဲ့တူနီကိုကျော်စွာဝင်းခေါ်ကိုကျော်စွာမမမီလို့ခေါ်တဲ့မအေးအီတို့က2023ခုနှစ်ဩဂလ18ရက်မှာအကြမ်းဖက်တိုက်ဖျက်ရေးဦးရေပေါ်မှာ49ကာဂျီ52ကာဂျီခါဝဲတွေနဲ့တေးရန်ချမှတ်ခံရတာဖြစ်ပါတယ်။မန်းလေးမျိုးကတရားလွှတ်တော်ရှိနေတဦးကတော့တော်လိုက်ရေးနဲ့ဆက်နွယ်ပြီးတော့မှအဖမ်းခံရပြီဆိုတာနဲ့အကြမ်းဖက်တိုက်ဖျက်ရေးဦးရေပေါ်မှာ50ညနဲ့တရားစွဲတင်ခံရဖို့တည်ချသွားပြီ။သူတို့ကဘာလုပ်ခဲ့လဲ၊ဘာကြောင့်ဖမ်းတာလဲ၊အပြစ်ကဘာလဲဆိုတာစုံစမ်းစစ်ဆေးတာမျိုးတွေကမလုံတော့ဘူးအနည်းဆုံး1012လောက်ချလို့ရမယ်ပုံမှန်တက်ခံရတော့တာပဲစစ်စဲရင်နဲ့ပြစ်မှုကျူးလွန်တာမှန်နေတယ်ဆိုရင်ပုံမှန်တွေထက်တက်တယ်လို့ဆိုပါတယ်2023ခုနှစ်ဖေဖော်ဝါရီလကစကိုင်းတိုင်းမှာရှိတဲ့အင်းတော်ဘန်းမောက်ကိုလင်ပင်လေဘူးမြောင်းဆလင်းကြီးပလဲရှင်မှာပဲခင်ဦး30ရှိဦးရွှေဘူးဝက်လက်အရာတော့စတဲ့မျိုးနဲ့လင်းမျိုးစားတဲ့ဆလေးမျိုးနဲ့မကွေးတိုင်းကမြိုင်ပေါက်ဂံကောထီးလင်းစွန်းမျိုးနဲ့ပါဝင်ချင်းပြည်နယ်မှာရှိတဲ့မျိုးတွေကိုစရုပ်ချုပ်ရေးကြီးညာခဲ့ပါတယ်။အမိတ်ချမဲ့ရာမှာပုံမှချင်းတူနေပေမဲ့အရက်ဘတ်တရားရုံးထက်စစ်ကောင်ရုံးကချတဲ့ပြစ်ဒဏ်ကပုံများတဲ့ကြောင့်ဒါပြင်တီဆဲဦးတွေအရာတရားစွဲခံရတဲ့သူဟာခုခံချေပါခွင့်ရဖို့ရှင်းနေငှားခွင့်ရှိတယ်လို့ရှင်းနေကလည်းဥရနဲ့ညီပြန်လန့်မေးခွန်းထုတ်နိုင်တဲ့ကြောင့်လူနဲ့ပြည်စီသက်တည်ဖို့လည်းအရေးအတွက်အကန့်အသတ်မရှိပြင်ပြခွင့်ရှိတဲ့ကြောင့်စစ်ကောင်ရုံးတွေမှာတော့အစိုးရအခွင့်အရေးတွေလုံးဝမရရှိတယ်လို့အကျဉ်းထောင်ရောက်ရှိချိန်မှာလည်းအကျဉ်းသားအခွင့်အရေးတွေဆုံးရှုံးနေကြောင်းသိရပါတယ်ဆက်လက်ပြီးတော့ထိုင်းမှာအသည်းကန်ဆာနဲ့ကွယ်လွန်သူဟာကမ္ဘာမှာစတုဒ္ဒအများဆုံးဖြစ်ပွားနေတဲ့အကြောင်းကိုဖော်ပြပေးပါမယ်။ပြည်သူ့ကျန်းမာရေးဌာနရဲ့လက်ထောက်ဝန်ကြီးဒေါက်တာတယောက်ကတော့ထိုင်းမှာကင်ဆာကြောင့်ကွယ်လွန်သူအများဆုံးဖြစ်နေတယ်လို့ဆိုပါတယ်။အမျိုးသားကင်ဆာဌာနရဲ့ data တွေရတော့2022ခုနှစ်မှာထိုင်းမှာကင်ဆာလူနာအသည်း 34,000 ရှိခဲ့ပြီးတော့ 8,400 ကွယ်လွန်ခဲ့တယ်လို့သိရပါတယ်။ပြည်သူ့ကျန်းမာရေးဝန်ကြီးဌာနဟာကင်ဆာရောဂါကိုတိုက်ပြတ်ဖို့တတိပတ် plus ဘဝရကိုချမှတ်ထားပါတယ်။ဒါအပြင်ကန်ဆာရောဂါကိုဆော့ဆော့စီးစီးစစ်စစ်တည်နိုင်မဲ့ကန်ဆာဝေါ်ရာစီမံကိန်းကိုလည်းပဲပြုလုပ်ပေးထားပါတယ်။အမျိုးသားကင်ဆာဌာနရဲ့ဒါရိုက်တာတယောက်ကတော့အာရှမှာအသည်းကင်ဆာဖြစ်တဲ့လူနာများပြပြီးတော့ကမ္ဘာမှာအသည်းကင်ဆာဖြစ်တဲ့လူနာအလုံးရဲ့83.3%ခန့်လုံးရှိတယ်လို့ဆိုပါတယ်။အသည်းကင်ဆာဟာအကြောင်းမျိုးမျိုးကြောင့်ဖြစ်ပွားနိုင်ပြီးဗီဘိုးစီဘိုးကြောင့်ဖြစ်နိုင်တယ်လို့ဆေးထုတ်အပ်ကနေကူဆက်တာလည်းဖြစ်နိုင်ပါတယ်။ဗီဘိုးဟာမိခင်ကနေကလေးကိုကူဆက်နိုင်ခြင်းဟာ90ရာခိုင်နှုန်းရှိပါတယ်။စီဘိုးကတော့သွေးကနေကူဆက်နိုင်ပြီးတော့အသည်းကန်ဆာဖြစ်သွားနိုင်ခြင်းဟာ1ကနေ4ရာခိုင်နှုန်းရှိပါတယ်။ထိုင်းမှာအသည်းကန်ဆာနဲ့ကွယ်လွန်သူဟာကမ္ဘာမှာစတုဒ္ဒအများဆုံးဖြစ်နေပါတယ်။အသည်းကန်ဆာကြောင့်နှစ်စဉ်ကွယ်လွန်သူဟာ26,400ယောက်ရှိပြီးတော့တနအီတိုင်းမှာလူ3ယောက်ကွယ်လွန်နေတာပါ။ထိုင်းမှာတခြားကန်ဆာတဲ့အသည်းကန်ဆာကြောင့်ကွယ်လွန်သူကပုံမှန်များပြနေတာဖြစ်ပါတယ်။